ฮัลโหลแม่มิงลาบ้าอกูปยาไปมาจ้าเนาะขัดตูนอกกวยปะแตนกูปยาไปบาเมอะแล้วปฐมาซุซาเซเมซื่อยเนาะนาฉันปะแตนนี่ซาปิ๊ดอเซปิบาเมปฐมาซุซาเซเมซื่อยกุมาคากูเซปิเมกุมาคากู16ละมะซาตินปิเมปะคงเมียนกู9ละมะตินปิเมอากู3ตะตะมะ6เลเปมาติอะปอกู3ละมะอากู7ตะตะมะ4อะเทกู2ตะตะมะ4ปิงตุย3ละมะเนซัมเม6เซวนาเนซัปปิเมกุมาคากูตะวะวะเมตุตะวะกะหนีปิโดมะยินกูอะซะชาเมเนมะตะเตทาวเมปะคง6เซกะหนีปิโดมะจาเมียนซวยเมจายกู3ป่องอญีญาปงเปเมအောက်ဆုံးမှာကနေပြီးတော့ရှင်မြင်းဆွဲမယ်ဒုတိယမှာကနေနောက်ရင်ကျဲမြင်းဆွဲမယ်ပခုံး6ဆိုက်ကနေပြီးတော့မြင်းမတတဲထောင်းမယ်နောက်ရင်ကျဲကို9လက်မှရှင်ကို10လက်မှဂျိုင်းကို10လက်မှနောက်ရင်ကျဲနဲ့ရှင်မြင်းနဲ့ကိုပေးကွင်းနဲ့ဆက်ပေးထားမယ်ပြီးရင်ခါနေရာကနေပြီးတော့မှခါဖြေကိုလက်မှရှင်နဲ့ခါနဲ့ကိုဆက်ပေးမယ်ရှင်ကွာမှတ်မယ်အောက်ကို10လက်မှဆင်းပေးမယ်သူ10လက်မှကနေမှမြဖြောင်းဆွဲပေးမယ်ခါနေရာကနေပဲ၄စိတ်ညာ၄စိတ်ဒါဆိုရင်နောက်ချမ်းအဲ့တော့နှာချင်ရပြီဆိုရင်နှာချင်နဲ့ပုံစံလူတစ်ပုံကိုပြန်ဆွဲပေးထားမယ်။အပြင်ပခုံးကနေပြီးတော့မှလေးစိတ်ဆင်းပေးထားမယ်။ရှင်ရင်ကျဲကိုလေးစိတ်ဝင်ပေးမယ်။ရှင်ချင်းဆိုင်ကိုဝိုက်ပေးမယ်။ရှင်ကွာမှတ်မယ်။ရှင်ထိတ်ချမယ်။ရှင်ထိတ်ကနေပြီးတော့မှမြင်းပြောင်းတစ်ချောင်းဆွဲပေးမယ်။ခါနေရကနေဘယ်လေးစိတ်ညာလေးစိတ်ပြီးရင်သူ့ရဲ့ခါနေရကနေမှအပေါ်ကို3လက်မှပြန်တက်ပေးထားတယ်။3လက်မှတက်ပြီးဆိုရင်ရှင်ရင်ကျဲကနေမှအောက်ကို1လက်မှဆင်းပေးထားတယ်။သူ့ရဲ့1လက်မှနဲ့ရှင်ရင်ကျဲနဲ့ကိုဖျက်ချမယ်။ဖျက်ချပြီးဆိုရင်အပေါ်ကစာပါကကြတော့သူ့ရဲ့လက်ပင်ထိတ်နဲ့သူ့ရဲ့ဒီခါနေရကနေမှအဆက်နေရာနေမှာအထက်တလမဝင်တာလည်းကိုဖြတ်ချလိုက်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါကကြတော့အမလိုကနှိမ့်ဆူနဲ့ထိမ့်ထည့်ပြမယ်ဘာလို့ဆိုတော့အပိုင်းနှစ်ခုထိုင်နေလို့ဘာရရှိတဲ့ဘက်ကနေနှိမ့်လိုက်မယ်အဲ့တော့ဇာလေးကိုကြတော့နှိမ့်ထုံလိုက်မယ်အဲ့တော့အပိုင်းနှစ်ခုထပ်နေတဲ့အခါကျတော့ပတ်တန်တစ်ခုညလိုက်တစ်ခုကပြတ်သွားမှာအဲ့ဒါဒီမှာဒါကစာပတ်တန်ဖြစ်သွားမယ်ဒီဝိုင်ရောကစာကိုညှစ်ချမယ်ပတ်တန်အဲ့တော့ဒါကအပိုင်းဒီဖြစ်သွားမယ်ပြီးဒီမှာဒါကိုညှစ်ချမယ်ရှိကြကအပိုင်းနှင်းအပိုင်း3အဲ့တော့နှစ်ချမယ်ဆိုရင်ဒီတိုင်းထွက်သွားမယ်ဒီ2 3ရှိကြကဟုတ်ပြီနော်အဲ့တော့ရှိကြက3ပိုင်းထွက်မယ်နောက်ချံကိုရသွားမယ်နောက်ရှိကြ3ပိုင်းနောက်ချံရပြီဆိုရင်လက်ပတန်ကိုဆက်ပါပေးမယ်လက်ကကြတော့လက်ဖောင်းပတန်နဲ့ဆွဲပေးမယ်လက်ရှိကိုကိုလိုချင်တဲ့လောက်အစာသင်ပေးထားမယ်အင်ကြီးကိုတဲ့ဂျိုင်းကိုရှင်းလက်မှာသူဒီအောက်ကိုလည်းအတွန်းလုံးမှဖြစ်တဲ့အတွက်လဝကိုလည်းရှစ်လက်မနဲ့ပဲအစာတင်ထားမယ်။ပေါင်ခတ်မယ်။ခြိုင်ဝကိုရှစ်လက်မပုံသေးအစာတင်မယ်။ပြီးရင်ခြိုင်နဲ့ခြိုင်ဝနဲ့ဆက်ပေးထားမယ်။လေးပုံပုံပေးမယ်။တလက်မဝင်မယ်။တလက်မထွက်မယ်။ပြီးရင်သူ့ပေကွင်းနဲ့ဆက်ပေးမယ်။ဒါဆိုရင်ယူရလက်ဖောင်ရပါမယ်။အောက်ကတိမ်ကျူနဲ့စီတမမလက်ဖောင်အပြားစီနဲ့လုပ်ပေးမယ်။အဲ့တော့အစပြပြတဲ့အင်ဂျီပေါ်ကကြတော့ဒီပုံစံလေးပါ။